ဟေးယောအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ပောက်ကွေးမယ်ကွာကျွန်တော်ပောက်ကွေးခန်းပေါ့ကွာကျွန်တော်စုပ်ခွက်ကိုပြပြီးမှပို့လို့ပောက်ကွေးတဲ့ညပေါ့ကွာပောက်ကွေးတဲ့နေ့ပေါ့ကွာဘာဖြစ်လို့ပောက်ကွေးရလဲတိလားအတို့ပညာရှင်တွေကျွန်တော်စော်မယ်ဒီညတော့အတို့ပညာရှင်တွေကျွန်တော်စော်တဲ့အတို့ပညာရှင်တွေကိုတုံငင်းချင်းတွေကြည့်တဲ့ဗီဒီယိုထဲမှာတက်ပုံထဲမှာပါလို့ဆိုကျွန်တော်မောချင်မောပါကွာကျွန်တော်ကဒီအတို့ပညာရှင်တွေကိုဘွိုက်ကောဆိုရကျွန်တော်ကစက်ချင်းမလို့ရင်ကျွန်တော်ကမခံနိုင်တော့ဘူးဒီ2023 Academy စုပွေးပွေးမှာတက်လာတဲ့ဘုံမှာထောက်ခံသူတွေပေါ့ကွာဆိုဝင်ဟိုပြောတဲ့အောက်မှာထိုင်ပြီးမှအဲအဲကြည့်ပြီးမှလူတွေကိုကျွန်တော်ဆိုပေးကွာကဲပထမဆုံးရေအောင်ဒီရေအောင်ကတော့တီပီတာမြင်မြဆိုးစီရမလို့ဘူးဒီကောင်ကတော့ခွေးမသားအချောက်ကလေးတော်မရနိုင်တဲ့ခွေးမသားအချောက်ตาไปเปี่ยวเมกว่าว่า6เนาะเค้าเนี่ยก็ฉิดแต่ปะตูเลยไอ้กองหมอก็ดูเลยลูกหึกูจีเนี่ยไอ้หลูเนี่ยก็เลยเค้าเนี่ยก็ดีกองหมอก็ follow on ท่าจ๋าเลยมอล่ะไอ้กองหมอก็กองหมอไม่มีจ๋าเนี่ยเปี่ยวเสียไม่รู้กูไอ้กองหมอเลยฉีถ่มไปฮะตู้บองจ๋าเทมาถั่วแต่อี้ดอมากองๆไม่ติ้งไหนแต่โบมาสอบปอกเฮ้ยไปเนาะนามีเรามาเปี่ยวฉิงกองหมออ๋ออะแตอะแตอะรอ40นี้บาผิดไปကျောက်ကြောင်မချနိုင်တဲ့စောက်ပေါက်မှချီထုတ်မှဟမ်ဘောမတတိုက်စောက်ပေါက်ဆူသူရဲ့မိမခွေးမသားနဲဆူသူဆူသူမိမအဆူမြင့်တဲ့ဖြိုးကြီးကကျွတ်ကျွတ်ကျွတ်လုပ်ပြီးမှဖြိုးကြီးကမကြိုက်တော့ဘူးအကောင်ကစောက်ပေါက်ကြီးတယ်ဆိုပြီးမှဆူသူကဖင်းဆူမြင့်တဲ့အဲ့တော့ဆောက်နဲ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 မလုပ်ပြီးမှဟမ်ဆာဆူမြင့်တဲ့ဟာကောင်းပါတယ်ကောင်းပါတယ်အဲဆူတဲ့ကောင်ဆူသူခွေးမသားဟမ်အမေရိကန်မှာအကျွေးများကြီးရှိတဲ့ကောင်ဟမ်အကျွေးတော်ပေးပေးနေမြန်မာပြည်မှာထွက်ပြေးတဲ့ခွေးသားဟမ်ဘောမတတိုက်တယ်ဒီနေ့တော့ရိုင်းတိုင်းခွလွတ်ကြပါကွာနော်အေးခင်ဗျားတို့ချစ်တဲ့ဟမ်ခွေးဖြိုထွေးဟမ်ခွေးဖြိုထွေးအလိုရှိနေပါညပါညဟမ်စင်ပေါ်မှာကအခုတော်လဲတာဘောမဖက်မှာသူကမပါတယ်လို့လည်းနေပြီးမှဟမ်စင်ဘောမှာသူမျိုးတွေကိုအာယုံကိုစိတ်အောင်လုပ်ပြီးမှဟမ်ဘွေးတွေပြူပါဟမ်အရှက်မရှိတဲ့တော်သူမှဘာအစ်မမရှိတဲ့ခွေးမှသားကျွန်တော်မုန်းချမုန်းချတုံ့ပြန်ချင်တော့နော်ဒီမျိုးတော့စေးမယ်ကွာတကယ်စေးပွေးပါဟမ်မြင့်မြတ်ခွေးမြတ်မြင့်မှန်ပဲမလားဒီစကားနဲ့ကစ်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 ဆိုတဲ့ခွေးကောင်လေဘောမပဲအကောင်လည်းဘောမပဲဒီအနုပညာရှင်တွေထဲမှာဆိုင်ဘူးလို့ကျွန်တော်ကပြောချင်ပြောဒီအနုပညာရှင်တွေကိုမြန်မာပြည်မှာတအားအရေးကြီးတယ်ဒီအနုပညာရှင်တွေကဘီသူတွေကိုစိတ်တစ်မျိုးဖြစ်အောင်လှောက်ရှာအောင်လုပ်နေကြတာတချို့ဘီသူတွေကနိုင်ငံရေးကိုစိတ်ဝင်စားပေးတယ်ဒီအနုပညာရှင်တွေကိုစိတ်ဝင်စားပြီးမှအဲ့ဒီလောရက်တွေကစစ်ခွေးတွေရဲ့အကြံအငယ်ဒီထဲမှာပါသွားတာကျွန်တော်ကိုကျွန်တော်ပြောပြချင်တာနော်နိုင်ငံရေးနဲ့တအားဆိုင်တယ်စစ်ခွေးထုတ်ကနဲ့တချို့လူတွေကတကယ့်ကိုစစ်ခွေးချစ်တဲ့လူတွေကဒီနုပညာရှင်တွေကိုလုံးဝကိုကန့်ကွက်ကြတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူဖက်တော်သားတွေဆိုရင်တော့ဘူးကန့်ကွက်တာပေါ့ကွာမင်းမြတ်မှတ်မိကြကျွန်တော်နိုင်ငံရေးအောင်တဲ့ချိန်မှာဒီကောင်တွေကိုအကုန်လုံးကိုမှတ်မိကြအားပေးစရာကိုလုံးဝမလိုတာဟုတ်ပြီနော်မင်းမြတ်ခွေးသားခွေးသားအဲမကြလဲဘူးချင်းကိုရိုနီကောင်ကလူထားတဲ့စပ်ပုံမှာအကောင်မလည်းခွေးသားပဲခွေးသားပဲအကောင်မစပ်ပုံကိုလည်းချင်းကိုရိုနီကောင်ကထူပြီးသားဟမ်နေမြန်ပြောချင်ဟမ်အဲ့တမားမအဲ့တမားမဟမ်သူ့ပင်ကိုကြည့်ဘာပင်လဲမရှိနုနေနေလေးပဲကြည့်တာအဲ့လည်းမရှိဟမ်အဲ့ငါပေးလုံးနဲ့မင်းတမီလောက်တာမဖြစ်လို့လို့နေတယ်တိလားဘိုးမခွေးသားဖြစ်လို့ဟမ်ဒီမှာကျင်အရှက်လည်းမရှိပြန်တော့ဒီကောင်မတွေကိုအားမပေးကြပါနဲ့ဟမ်အဲဒီကောင်တွေကိုပြောချင်တာမနစ်ကလည်းတော့တက်ပြင်မပြောသေးဘူးတင်းဟစ်ဆိုပြောဖို့လို့ပြင်ကျမအင်ထရာကြိုရင်ပါ CDM လောက်ကြပါဟမ်သူ့ရောက်ကြကျွန်တော်တို့မနိုင်နိုင်အောင်တဲ့လေမပြီးမချင်းမရှင်းချဘူးလားကွာဟမ်ခင်ဗျားတို့ပတ်ဆက်တွေကခင်ဗျားတို့စားဖို့တောက်ဖို့အတွက်ပဲပြောနေကြတာကျမအင်ဒရာချပင်ကူပီတီယူကဆောက်ဆောက်ပြီးမှ CDM လောက်ပေးကြပါကျွန်တော်ပင်ကူလက်ခင်ရတော့ပေးလီမက်ဆေ့ချ်မူခါ
စေးမင်းတင်းရစေးမင်းကွာအဲခင်လိုက်ခင်လိုက်တွေ့လားသူ့ဘေးဝါဖူးဆိုရင်တော့ဟမ်ဘတ်တူမဆုံးနဲ့တွေ့ရခင်လိုက်တပတ်ချွန်ခွေးတာစောပတ်ပြောင်းအစောပတ်ပြောင်းမဟုတ်ဘူးချူပြောင်းအချူပြောင်းမဟုတ်ဘူးစောပတ်မွေးများတဲ့ခွေးပြောင်းမှတွေ့လားအဲခွေးကအဲခွေးတာပြောတဲ့စကားကိုနားထောင်ပြပကြည့်တယ်အဲ့လိုမျိုးအေးအလိုကြီးတဲ့ကောင်းတွေကိုကျွန်တော်ဆိုတာနော်နော်ဆိုတာနော်ဆိုတာနော်ဒီခွေးတောက်မှာခင်ဗျားတို့ထိုင်ပြီးမှခင်ဗျားတို့အဲ့လိုမျိုးနားထောင်ကြမလားဟင်ဒီခွေးထုတ်ခိုင်းတဲ့လူတွေပြောတာနော်အေးအဲ့ဒီကောင်းအောက်မှာထိုင်တဲ့လူတွေကိုကျွန်တော်ဆိုတာအေးဒီမှာကြည့်ဒီကောင်းကတော့မင်းမပြောစရာမလိုတော့ဘူးအေးတိုက်တာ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 ကတည်းကမစ်စုအရှိချင်းမရှိတဲ့မြန်မာနိုင်ငံတိုက်တာတမားတွေခွေးကောင်းတွေအဲ့ဒီချင်းမရှိတဲ့ခွေးတမားတွေအကယ်ဒမီပေးရတာစစ်တပ်ထောက်ခံတဲ့လူတွေပဲအကယ်ဒမီပေးတာအဲဒီမှာကျင်အကယ်ဒမီဆူရှင်ဆူမြင့်သူစားသူတို့ရဲ့ထားတဲ့ဇလန်းတွေတိုင်းရင်းသားတွေကအတမပြည့်တဲ့ဇကားတွေရိပ်ပြီးမှဟမ်စစ်ခွေးဇလန်းတွေရိပ်ပြီးမှအကယ်ဒမီရထားတာဟမ်ဒါလေးစားစရာလားအဲသူနဲ့အတူတူပေါ့ကွာဆူမြင့်သူစားနဲ့ရန်အောင်တို့ရဲ့ပေါင်ကြတဲ့ကရှိတဲ့အရာဝတ္ထုပစ္စည်းတွေကိုဒုံးစားလို့မရတဲ့သူတို့လောက်ရတဲ့ကိုအာပီနေကြတာတချို့ရန်အောင်ဆိုရင်တော့လေသူ့ပုံကြွားထဲမှာရှိတဲ့အလုံးလေတီးပြီးတီးပြီးဆူမြတူစားလေသူ့ပုံကြွားထဲမှာထွက်တဲ့အကြီးလေမထွက်တော့ဘူးအဲ့ဒီလူတွေကိုခင်ဗျားတို့အာပီနာနာပြောမယ်ခေါ်ဒီတစ်ခါတော့ခွေးမသားတွေဒီမှာချင်းအဲအကုန်လုံးစစ်တပ်ထောက်ခံတဲ့လူတွေပဲအကယ်ဒမီပေးတာအော်မထိုင်ပြီမအပေးတဲ့ဘူးမြဲအသေးလေးတွေပေးလောက်ရကြတယ်ကွာရက်ဆက်တယ်ကွာဗာလဲဒီကောင်နေဝင်းနေဝင်းဟောင်းနော်ကောင်အင်ဂျီအမေကောင်ဟမ်ဒီကောင်ကချင်းကိုရနေမင်းမမင်းသားပြောင်းမယ်မလား support လောက်ကြည့်တာဟမ်နေဝင်းဆိုတဲ့ကောင်လေးဒီမှာချင်းအကောင်လည်းဘာဖြစ်လို့ပေးတာလဲခင်ဗျားတို့စစ်တက်စလန်တွေကိုချိန်တော့ပေးတာဒီကောင်လေးရောဒီကောင်ကောင်တကောင်လဲဟမ်အပေးစီရလားဟမ်ဆိုပြီးကွာတစဉ်ဦးဆပ်ပုတ်မဟမ်သူ့အနာမှာရက်တဲ့ကောင်ရက်ကောင်လည်းဆပ်ပုတ်အကုန်လုံးအကုန်လုံးဆပ်ပုတ်နေပြီကွာဝိုင်းစုရစုရနေတိနစုနေစီနေစတူမတိဦးကွာအဲအနာမှာထိုင်တဲ့ကောင်ဟမ်မင်းတော်လူလူစုလူလူနဲ့ဟမ်အကောင်တွေမတ်မိချာမတ်မိချာမတ်မိချာမင်းမရှေပဲတိုက်တဲ့နေရာမှာရှေးလိုက်အကောင်တွေကနော်အကုန်လုံးဆိုတယ်ကျွန်တော်တို့နိုင်ငံကောင်းတဲ့ချက်မဲ့အကောင်တွေကိုအားပေးရှာလုံးဝမလိုနှစ်ဖက်ချက်လို့တွေအဲဟာနေတူနေတူရခိုင်တွေကိုအားမနာဘူးလောက်ကွာရှစ်တော့မရှက်ဘူးလို့မတီးဘူးကွာရခိုင်လူမျိုးတွေဒီလောက်ရခိုင်အာမီတွေဒီလောက်တည်တဲ့ချိန်မှာခင်ဗျားအဲ့လိုမျိုးတည်ရတာပေါ့ခွေးမသားညီမချင်းဟမ်မတတခိုင်ရအမလားညီမလားထွင်းအင်ဒရာစပတ်အဲချိုချိုဘူးချိုချိုဘူးခွေးသားပြင်းကြီးကြီးနဲ့နုတ်ကြီးကြီးနဲ့ဟမ်အွန်လိုင်းမှာ shop နဲ့ကောင်မဒီကောင်မလည်းဘောမတဲ့ follow like တွေများတယ် follow like တွေ queue မဆိုင်ဘူးဒါပေမဲ့အားမပေးဘူးပဲပြောချင်တာဟမ်ဒီကောင်မ support အဲဒီကောင်မူဒီကောင်လည်းခွေးသားနေမဆူဒဆူဒဆူမဆူမဆူဒဆူဟမ်အယူစကားထပြောနေတဲ့လူတွေ online မှာ cat စာနေတဲ့လူတွေကမအားလာရဲ့လောက်ရတဲ့ကိုသူက support ပြတာเออยูเลคุยเลยคุยเลยดีกว่ามาคุยมาเลยเนี่ยตุ๊ยอกจา6เออยูเลเนี่ยกระดงไถ่เปียงสะปอกด้วยเออดีมาจิหึดีมาจิมินตาบ่หลอดบูบางเนี่ยหมอกซูลูลูบางเนี่ยๆหลอดได้ลูคุยตาเออดีมาจิบ่ตูแลจีบองจีบองตะเยเลยกว่าสะปอกเออจีซาดีมาจิเฉลาะจิจิတော်ပြုတ်ထားတဲ့စကားတွေနော်တော်ဗီဒီယိုတွေအကုန်လုံးဆုလို့မရဘူးတော်ရှင်တွေကပြည်သူတွေကပောက်ဖွာလာတဲ့ပြည်သူသားသမီးတွေပါမိုးကြရွှေကိုတွေမဟုတ်ပါဘူးပြည်သူနဲ့သသားနဲ့ရှိပါလေဆရာနာရှိစနစ်တွေ့ကြတယ်နော်ဆရာနာရှိစနစ်တက်ကိုတော့ပါသွားပြီအမေဆုနာကနာရီတရားမျှတပြီးလွတ်လွတ်လပ်တဲ့ရခိုင်ကောဒီမိုကရေစီစနစ်သားလေကျွန်တော်တို့နိုင်ငံမှာရှိတဲ့လူတွေတယောက်ချင်းတယောက်ချင်းစီရဲ့အနာဂတ်ကိုပြန်လည်ရရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ခင်ဗျားပါစပ်ပဲပြောတာ။အဲ့တော့ကျွန်တော်တို့လူပညာရှင်တွေအားလုံးကလည်းပြည်သူတွေနဲ့အတူ
အေးတူပူညာအတူတူရှိမယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ခင်ဗျာဆီစပ်ပေးပေးတို့ကဒီတရားများကြတဲ့ဒီတိုက်ပွဲမှာအောင်မချင်းတိုက်ပေးတိုက်ပေးတိုက်မယ်ဆိုတဲ့ခေါင်းကလည်းပါသွားပြီကွာအရှင်တော်ဘုရားအရှင်တော်ဘုရားအောင်လေးချင်မှာကမေရုံးမပါတော့ဘူးအဲ့တော့ဘုရားတော့ပြည်သူတွေညည်းရလားညည်းရပြည်သူတွေညည်းရလားညည်းရတော့ပြည်သူတွေညည်းရလားညည်းရညည်းရဒီကတော့ကျွန်တော်တို့ပြည်သူတွေကိုလုံချင်တဲ့အချိန်မှာလုံချင်တိုင်းလုံလို့နားထောင်ကြအခုတော့သူတွေ့တယ်မဟုတ်လားကြတယ်ဆိုတဲ့အကျင့်ဇိုးကြီးແນ່ອ້າຍຈင့်ເລີຍດາວມາຄັນຈင်ລູກເຈົ້າເຮົາອ່າລົງໄຕປ່ວຍວິນເຈົ້າຜິດໄປແດ່ຊິອານາຈິນສະນິດກູແນ່ເຈົ້າເຮົາຊົ່ງຊະໄປແມ່ຍາອ່າລົງອ່ອງຈະວ່າຈິແມ່ຍາອ່ອງມາຈິຄະຊຸໄວອ່ອງມາປະສັດຫາປີ້ມານາຖອງແລ້ວລູກອ້າຍເລີຍບໍ່ປ່ຽວດາປັດມາບໍ່ເນາະແນ່ແນ່ມາປີ້ລໍເປດວີແນ່ສະດາແດ່ແນ່ຖောက်ໂຕວາຍຊຸກະຊຸກະຊິກະຊຸກະຊຸກອງມາໄນຢູ່ໂຕລົງຊິດ້ວຍໄນມາແດ່ລູກອ່າລົງແນ່ອ້າຍແລ້ວລົງວ່າແດ່ລູກຄືໂຕແນ່ငါမျက်နှာခွေလားတော့ထားငါမျက်နှာခွေလားတော့ထားဟုတ်ကဲ့ဟုတ်လားငါလေးကြောငါတည်းများဟုတ်လားအခုခောက်ချက်ပွဲပြီခောက်ချက်ပွဲပြီငါခောက်ချက်ပွဲပြီဒီကောင်ကြီးဒီကောင်ကြီးလူရောလူဆုံးဘောကွာငါမျက်နှာအဲ့ဒီချိန်မှာအကယ်ဒမီစုမရဘဲနဲ့ခြေခွေးတွေငါမျက်ဆွေတွေရှိတယ်ကွာတစ်ချက်လုံးနှစ်ထောင်ကြည့်အောင်တကယ်ကြွေးတာနော계초이라너나면서야러사이못가마부과그치도야래과둥오라미아비나토나슬레마나토나싱가로마서가민트레트게디로마또사이다다짜도아리되게벼라두쥐래뽕사만판도부ピピピピピおちゃとあびちゃちゃおせっとこわこんこんとうばんこわてちやらがんだごてちやらがんだごကဲအမှန်ဆုံးတော့ငါမျိုးဆိုကတိပြရရမှာအကတိပြမရဘူးတချို့လူတွေရတာဆိုတော့ငူမှာပေါ့ကွာသူ2023မှာဆိုရင်တော့3ခါလုံးဟုတ်တယ်2014မှာဆိုရင်တော့ရီမတွေ့ရတော့ဘူးကွာတကယ်ကိုမလားโอเคကျွန်တော်ဗီဒီယိုကိုဒီနေ့ကြည့်စုတဲ့တုံ့ပြန်ခြင်းတွေကျွန်တော်ရိုင်းတော့လို့ဆိုခွလုံးပါဒါပေမဲ့မရိုင်းခြင်းဘူးရိုင်းချင်တဲ့ချိန်တော့ရိုင်းမှာပေါ့ကွာဒီလူမျိုးလူတွေကြောင့်ကျွန်တော်နိုင်ငံကိုပြည့်စည်တာအနုပညာရှင်တွေကြောင့်ကျွန်တော်နိုင်ငံကိုမြင်များပြည့်စည်တာဒါကြောင့်ချစ်တွေကပြောတယ်လင်းလင်းကပြောတယ်ဘွေကောက်လို့ရမယ်ဆိုတာအဲ့ဒါပဲကျွန်တော်ကသူတို့ပြောခင်မှာကျွန်တော်ဒီအနုပညာရှင်တွေကို
အစ်ဘောမမှာထောက်ခံတဲ့လူတွေကိုကျွန်တော်အမြဲတမ်း way ghost လို့နေတဲ့လူတွေတယောက်ပါဒါပေမဲ့ကျွန်တော်ကိုမချင်ကြိုးမဆိုင်ပါဘူးဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျမကြီးကိုချစ်ကြပါ I love you all ပါ